ဲ့နေ့ဟာမြန်မာနိုင်ငံတမိုင်းမှာဘယ်လောက်ထင်ရှားအရေးကြီးခဲ့တယ်ဆိုတာအားလုံးသိဆုံးပါအဲ့ဒီမတ်လ13ရက်နေ့ကိုပြတ်တမ်းမှုခဲ့တဲ့သူတွေအများစုဆိုတာလည်းကျွန်တော်နားလည်တယ်အခုနိုင်ငံတကာမှာရောက်နေတဲ့ကျွန်တော်တို့ကျောင်းသားရဲဘော်တွေအားလုံးဟာမတ်လ13ရက်နေ့မှာစတင်ပြစ်ဖောက်လိုက်တဲ့မီရှူမီပန်းအနေနဲ့ကိုယ်ပုံမော်ကြာဆုံးခြင်းနဲ့ဒီမိုကရေစီရေးတိုက်ပွဲတွေမှာအားလုံးဖြတ်တန်းခဲ့ကြဘူးတဲ့သူတွေကြီးပဲကျွန်တော်တို့မဆာလာခင်မှာအမောင်ခစ်ကိုဘလောက်ဖြတ်တန်းခဲ့ရလဲဆိုတော့ရဲဘော်တို့အလုံးသိပါတယ်အမောင်ကလည်းအလင်းကိုသွားခဲ့ရတာလဲဘလောက်ကြမ်းတမ်းနေဆိုတာလဲကိုစီကိုစီကိုတွေ့ပါအခု23နှစ်ကြာတဲ့အခါမှာရဲဘော်တို့တဲ့ကျွန်တော်ပြန်ဆုံရတာပဲဒီမတိုင်လည်းကတော့1989တုန်းကတော့ကျွန်တော်တို့အပြင်မှာရှိနေခိုက်မှာဒီနေ့ကိုမြန်မာနိုင်ငံလူခွေရေးနေလို့အားလုံးသဘောတူတမ်းမှန်နိုင်ခဲ့တယ်။အခမ်းအနားတွေကျင်းပနိုင်ခဲ့တယ်၊လူရှားမှုတွေလုပ်နိုင်ခဲ့တယ်။အဲဒီလူရှားမှုတွေနဲ့ပဲကျွန်တော်တို့အများစုကထောင်ရည်ရောက်ခဲ့တာပါ။အခု23နှစ်ကြာတဲ့အခါမှာရဲဘော်တွေနဲ့ကျွန်တော်တို့ဒါနိုင်ငံတကာမှာပြန့်ကျဲနေတဲ့ကိုယ်အင်အားစုတွေကိုပြည်တွင်းကနေပြီးတော့စကားပြောခွင့်ရတာပါ။ဒါဟာပြောင်းလဲလာတဲ့ဤပညာတွေရဲ့အထောက်အပံ့တွေလည်းပါသလိုကျွန်တော်တို့အားလုံးရဲ့စူးစမ်းအားထုတ်မှုတွေကြောင့်ဆိုရင်လည်းမမှားပါဘူး။အဲဒီတော့အခုလိုစကားပြောခွင့်ရတဲ့အခါမှာရဲဘော်တို့စီကိုကျွန်တော်ဘာသတင်းစကားပါမှာလဲလို့ကျွန်တော်စဉ်းစားပါတယ်။လူခွေနေ့ဆိုတဲ့အခါလူခွေအကြောင်းရဲဘော်တို့ကိုအထူးပြောဖို့လည်းမလိုဘာကြောင့်လဲဆိုတော့ရဲဘော်တို့ကလူခွေအကြောင်းကိုနိုင်ငံတကာမှာပို့ပြီးတော့သိတဲ့လူတွေကျွန်တော်တို့တိုင်းပြည်မှာလူခွေရေဘလောက်မဲ့ပြီးတော့နိုင်ငံတကာမှာလူခွေရေဘလောက်ရှိတယ်ဆိုတော့ရဲဘော်တို့ပို့သိတယ်။လူကဒုဒီမိုကရေစီအကြောင်းဆိုလို့ရှိရင်လည်းဟလာပြပရောက်နေတဲ့ရဲဘော်တွေကပို့ပြီးတော့လေ့လာထားကြတဲ့သူတွေပါ။အဲ့တော့ကျွန်တော်တို့ဖြတ်သန်းခဲ့သမျှမှာပြန်ကြည့်လိုက်တော့ပြပမှာရှိတဲ့လူရှားမှုတွေဟာအခမ်းအနားတွေကျင်းပနေတာတော့တော်တော်များပါတယ်။ပြည်တွင်းကရဲဘော်တွေကိုစားကျွန်တော်ပြောချင်တာကအခမ်းအနားတွေကျင်းပနေုံလောက်နေတော့ပြပကပုံရိပ်ကိုကျွန်တော်တို့အပြန်အလှန်အလုပ်လုပ်ကြရတဲ့နေရာမှာတော့အားတိတဲ့ပုံပြီးတော့လုပ်ပါတယ်။ကျွန်တော်တို့ဒါဆိုရင်ပြည်တွင်းမှာပါလုပ်နေပြီလေရဲဘော်တို့မင်းကြီးရှိပါတယ်။ကျွန်တော်ပြည်သူလူထုတွေဆင်းပြီးတော့ငြိမ်းချမ်းရေးနဲ့ပွင့်လင်းသောလူ့ဖွဲ့စည်းပြည်မြောက်ရေးအတွက်အဲ့ဒီခေါင်းစဉ်ကကျွန်တော်တို့အားနဲ့အိမ်နဲ့တော့ကျွန်တော်တို့စ조사နေပြီ။ဘယ်ရစားလဲဆိုတော့ AIW တိုင်းအင်းနာမျိုးနဲ့ခီးစဉ်ကစပါတယ်။ပြီးတဲ့အခါကျွန်တော်တို့ကချင်ပြည်နယ်ကိုသွားပါတယ်။ကချင်ပြည်နယ်သွားတဲ့အခါမှာငြိမ်းချမ်းရေးပါလာတာပါ။ AIW တိုင်းမှာကျွန်တော်တို့ပွင့်လင်းတဲ့လူ့ဖွဲ့စည်းအနေနဲ့စတယ်။ကချင်ပြည်နယ်ရောက်တဲ့အခါကျတော့စစ်ဘေးစိတ်ဓာတ်ကြုံရတဲ့ကျွန်တော်တို့သွေးချင်းတွေနဲ့တွေ့တဲ့အခါကျတော့တခါဥမမဲစာမမြောက်ကလေးတွေကဒီစိတ်ဘေးဒုက္ခတဲ့စခန်းတွေထဲမှာတွေ့ရတဲ့အခါကျွန်တော်တို့ဒါငြိမ်းချမ်းရေးပါပေါင်းရတယ်ဆိုတာမဖြစ်မနေကျွန်တော်တို့နားလည်လိုက်တယ်။အဲဒါကြောင့်ငြိမ်းချမ်းရင်းနဲ့ပွင့်လင်းသောလူ့ဖွဲ့စည်းဆိုပြီးတော့ကျွန်တော်တို့ဆက်တိုက်ကျွန်တော်တို့လှုပ်ရှားတာပေါ့။အဲဒီကနေမန္တလေးတိုင်းကိုဆင်းတယ်မန္တလေးတိုင်းကမြို့များစွာပြီးတဲ့အခါနောက်တစ်ချိန်ရန်ကုန်ပြောင်းပြီးတော့မကွေးတိုင်းကိုကျွန်တော်တို့ဆင်းပါတယ်။ဒါရဲဘော်တို့ကျွန်တော်တို့အတွေ့အကြုံတွေပြန်ပြီးတော့မျှဝေလာပါ။အဲဒီမှာကျွန်တော်တို့တတ်နိုင်ကြမလှုပ်ခဲ့တာတွေကတော့ပြည်သူလူထုကြားထဲမှာဒီလူအဖွဲ့အစည်းတွေအရက်ဖက်လူအဖွဲ့အစည်းတွေအားကောင်းကိုကျွန်တော်တို့စူးစမ်းတယ်အရက်ဖက်လူအဖွဲ့အစည်းတွေဆိုတဲ့အထက်မှာပညာရေးပါမယ်ကျန်းမာရေးပါမယ်တခြားလူမှုရေးအသင်းအဖွဲ့တွေပါနောက်ဆုံးပြားနိုင်ငံကွန်ယူမှုအသင်းတွေပါပါတယ်အဲ့ဒီလိုအသင်းတွေစာပတ်အသင်းတွေသွေးလူအသင်းတွေအားလုံးပေါင်းစုပြီးတော့တရားမျှတရေးဆိုတဲ့အဖွဲ့တစ်ခုရှိဖို့လိုပါတယ်တရားမျှတရေးဆိုတဲ့နေရာမှာတော့အဓိကတော့ဗျာဥပဒေပညာရှင်တွေဥပဒေပွဲရတွေရှေးခေတ်ကကြံခဲ့တဲ့ဒီရှိနေရေးတွေကအစားကျွန်တော်တို့စ조사ကြည့်တဲ့အခါမှာတော်တော်များများကမြို့တွေရွာတွေထဲမှာအဲ့ဒီဥပဒေပညာရှင်တွေကနေပြီးတော့ဂတိစကားကျွန်တော်တို့ရလိုက်တယ်စိတ်ချပါခုနပြောတဲ့အရက်ွက်လူွက်စည်းတွေအားလုံးပေါင်းစည်းလိုက်တဲ့ဒီအရေးအောက်မှာဥပဒေပညာရှင်တွေကနေပြီးတော့တရားနာတာတွေတစ်ဖက်ကိုဖွဲ့မယ်ပြည်သူလှုပ်ရှားမှုတွေပြည်သူတွေရဲ့နေစဉ်ပေါ်မှာကျေနပ်မှုတွေမတရားသဖြင့်ကြုံရတာတွေကိုဝင့်ဝင့်လင်းလင်းစပြီးတော့ပြောဆိုနိုင်ဖို့ငြိမ်းချမ်းရေးအတွက်ပေါင်းစုံနိုင်ဖို့ဆွေးနွေးနိုင်ဖို့အတွက်အားလုံးပြည်သူလှုပ်ရှားမှုမှလည်းဥပဒေပေါင်းတွေကပဲဖြစ်တယ်ဆိုတာကိုခုနဥပဒေပညာရှင်တွေကရက်ခံပေးရမယ်။ပြီးတော့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကဥပဒေအရဘယ်လိုအခွင့်အရေးရှိရဆိုတာအစပြည်သူတွေတာဝန်ရှိရဆိုတာအစအခွင့်အရေးတာဝန်ဥပဒေပညာရှင်တွေကနေပြီးတော့ပြည်သူကိုအသိပေးနိုင်ရမယ်၊ကာကွယ်ပေးနိုင်ရမယ်။ကျွန်တော်တို့စပြီးပြည်တွင်းမှာတော့အဲ့ဒီစတဲ့အတိုင်းတာကိုရဲဘော်တို့စီကိုပြန်ပြီးတော့ဒါမျှဝေတာပါ။အဲ့တော့နောက်တစ်ချက်ကလူမျိုးရေးတိုက်ပွဲတွေကျွန်တော်တို့အားလုံးဆင်ခဲ့ကြတာပြီပြီးရင်အောင်ပွဲလည်းဖြစ်မယ်ပြန်လည်တိဆောက်ရေးဖြစ်ပါလိမ့်မယ်ခက်တာကျွန်တော်တို့စီမှာကလူမျိုးရေးတိုက်ပွဲရလဲပြီးသလားဆိုတော့ပြီးတယ်လို့ကျွန်တော်တို့ကမယူဆဘူးတစ်ခါကလည်းတိဆောက်ရေးကိုလုံးလုံးကြောက်သွားရင်မဟုတ်ဘူးအဲ့ဒီတော့ဂျားထဲမှာအသွင်ပြောင်းရေးကာလဖြစ်နေတယ်အဲ့ဒါကြောင့်လူမျိုးရေးတိုက်ပွဲဝင်သူတွေဟာအခမ်းအနားတစ်ခုအနေနဲ့ဆက်ပြီးပါလာရတာပါအများဆုံးတော့လူမျိုးရေးတိုက်ပွဲဝင်ခဲ့တဲ့လူတွေဟာပြည်တွင်းမှာ
ထောင်နေတဲ့မှာနှစ်ပေါင်းများစွာနေခဲ့ရတဲ့အခါမှာရဲဘော်တို့လိုပြည်ပရောက်နေတဲ့နိုင်ငံတကာရောက်နေတဲ့အင်အားစုတွေလောက်တော့လေလာမှုအားမှာတော့ကျွန်တော်တို့ဘက်ကနည်းပါလိမ့်မယ်ရဲဘော်တို့ကတိဆောက်ရေးအတွက်တော့နိုင်ငံတကာမှာတင် जा ပြီးသားတွေပါအဲ့တော့ကျွန်တော်တို့လုံလောက်ရေးတိုက်ပွဲပြီးသွားတော့တကယ်တိဆောက်ပြီဆိုတဲ့အခါမှာရဲဘော်တို့ပြည်ပခံအင်အားတွေအများကြီးလိုပါတယ်အဲ့တော့ရဲဘော်တို့တင် जा ထားတဲ့လေလာစီမှုကိစ္စများဟာပြည်တွင်းမှာပြန်ပြီးတိဆောက်ရေးတဲ့အားဖြစ်ပါစေလုံလောက်ရေးတိုက်ပွဲဝင်သူတွေကတဖြည်းဖြည်းနဲ့နောက်တန်းကိုရောက်သွားပြီးတော့တန်းပြီတိဆောက်မဲ့အင်အားစုတွေဟာရှေ့ကိုရောက်လာပါလိမ့်မယ်ကျွန်တော်တို့ဒါဟာအမှန်တကယ်လိုအပ်ချက်အနေနဲ့ရိုးရိုးရှင်းရှင်းရှုမြင်တာပါအဲ့တော့ရဲဘော်တို့တင် जा လေးလာစီးပူးခဲ့တဲ့များတွေကိုအတုံးချဖို့ပြင်ဆင်ပါတော့နောက်ဆုံးတစ်ချက်ကပြည်ပမှာလည်းရဲဘော်တို့အားလုံးဟာအခမ်းအနားတွေကျင်းပနေုံနဲ့မပြီးသေးပဲနဲ့ပြည်တွင်းကိုတိတက်ပို့ပြီးတော့အားကောင်းအောင်ရဲဘော်တို့ဘာလုပ်ပေးနိုင်မလဲဆိုတာကျွန်တော်တို့လက်တွေ့ကြကြကြည့်ကြပါတယ်အခုအချိန်ဟာရောင်နေသားလာပါပြီအဲဒီရောင်နေတန်းလာတဲ့အချိန်မှာအားလုံးကဒေါင်းတွေဖြစ်ပေကျွန်တော်တို့ပြန်မြင်နေတယ်အားလုံးအတန်ပြန်အိုးဝေတန်းနဲ့ပဲညီကြပါတယ်